လူသားတွေကိုစားရင်စားသလောက်ပူကြီးလာရဲ့မွေတကောင်ဒီကားဆိုရင်ရောမစ်ဆိုရင်ရောကြည်ရဲ့လားကြည်ရဲ့ဆိုရင်ပြောပြမယ်နားထောင်ဇက်ကားကဘလို့လဲဆိုတော့သူတေသနာပညာရှင်ကြီးနဲ့စူဇန်လေးလာရှာဖွေသူတွေကငွေဘိတ်မှန်အဟောင်းအပြည့်ကြီးတစ်ခုကိုသူတို့ကရှာဖွေတွေ့ရှိခဲ့ပြီးတော့အလွန်စိတ်လူရှားစရာကောင်းပြီးတော့အောင်မြင်မှုတွေရရှိရဲ့အချိန်မှာမထင်မှတ်ဖဲနဲ့တဖန်ချောင်းလက်စရာကြီးဖြစ်လာကြတယ်သူတို့ကဒီဘိတ်မှန်ကြီးတစ်ခုကိုအပြည့်ကြီးတစ်ခုကိုဖွင့်လှစ်မိရဲ့အချိန်မှာမွေကြီးတစ်ကောင်ကလုံးဝကိုထွက်လာပြီးတော့ဒီမွေကြီးကတာမန်မွေမျိုးလဲမဟုတ်ဘူးကွာလူကိုစားရင်စားတဲ့လောက်ပူကြီးပြီးတော့အသက်အနေရကိုလုံးဝကိုချင်းချောက်တဲ့အထိအလွန်အင်မတန်ကိုစိတ်လှုပ်ရှားပွဲကြည့်ရမယ်စကားတကားပါသူတေသနာပညာရှင်တွေကအယိုးစုတွေအဖြစ်ပြောင်းသွားမလားဒီမွေရပဲအောင်နံသူဖြစ်သွားမလားဒါမှမဟုတ်ရင်အသက်ရှင်ကြံရဲ့သူရှိပါမလားဆိုတာကိုဒီစကားလေးကြည့်မှသာသိပါဖြစ်ပါမယ်ဒီစကားလေးကြည့်ချင်တယ်ဆိုရင်ရောကျွန်တော်ရဲ့ Telegram Channel ရဲ့မှာလည်းကြည့်လို့ရတယ်လို့comment မှာလည်းလင်းလေးချပေးထားပါမယ်အဲ့တော့မအောင်ဆောင်နေတော့ကြည့်လာတော့လေ